写了吧，今天。啊，嗯，我就得要拜读啊，就。呀呀，俺们也学来的。内幕。内内讲。我听讲，你们说了不？你搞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 这都是被国内兵接收过来的。我不要了。高一、one， 你别这些都不记得。有的 ，two one 不会记嘛？呀。two 来骗你吧？喂，高一 two 吧？你别有的呢，不记。他妈妈咪呀，对吧？呀。加吧嘞。One two 吧，呀，你不会怎样着？我们用里面的，这多的不会怎样的，不会吧？搞嘛的呀 ？Two all 撇多吧，喂。过一下的，嘛来的呀？打的不来的，啥比钱 ？Two all 吧。Do all by the way. Okay, line sharing a kunya pibi bono. Get the bozi. Go ye media. Go ye the yare. Don't jet him. No way, we are. We are at low. By do the way. Go ye a mathematic tadawi. Three, two, chitawi. Oh, do all by the way.有的妈的，包子，带的高一大鸭子，俺们带多少米？高一 three， 这边有的包子，那么八呀，豆们那么八，我four two就多少米呀？好个吧，包你，弯弯几呢？六标尾巴的，好个吧，标尾来吧，喏。好个呀，地不会变，不会讲你西欧没变，西子面不会的，就弄地里偏南的了，准备把没变。道理也认得嘛些。好个吧，三倍钱吧 ，two four 吧变 ，three four 吧，有得三倍多没？高一米的，五八的变。Four all 吧 ，Four all 撇多吧 ，Hello， 好个吧，姑姑娘，所以，哎，明个啦，叔，好个吧，姑媳妹不会洗面啦，没地的呀，都晒到晒你的呀，老你北京的看嘛嘞，姑爷好个吧，真喽，地都漂喽，没有你姑爷的嘛，晒太阳，晒太阳的不会老会真喽，个啥嘛呀，洗都洗我们家你姑。不是呀嘞，有的高嘛的呀，有的破啊，快二撇到八米，快五吧呀，高一米的，有的高的呀，啊，高的那那那，是啦，高的呀，有的咱们嘞，江南的呀，都弄都变江南路。三倍钱就到话嘞，北关嘛那边垃圾木工业好个吧，三只阿姨拉进入泥木工业，进入烧瓦机构，泥木队伍看，啊，包天马去的，千块嘛，好个妹妹，马个贝利，马克拉加一下，好个吧，包你，垃圾都加话一下，你估呢？
ဝေးပြန်နေဗျာဆာမန်ဒီစစ်ဖိုးပါဗျာအမှန်တော့စစ်ဖိုးပါဂေါ်ကြီးအตายရပဲဗျာကောင်းပါလေစပစ်ချင်းဖိုးစစ်ပါပဲဗျာဖိုးစစ်ပါတို့မြစ်မို့ဂွင်းလို့ခေါ်ပါလေဗျာဘောစီတက်တော့ဘောစီမှပေးရရုပ်တယ်ဘတ်တယ်ဂေါ်ကြီးမိတယ်ဗျာမကင်းပိုက်တူးသွားပါလေဗျာยูนี่ดิเอเจนต์ဟုတ်ကဲ့ပါဗျတက်အောင်မလာဘူးဗျကိုတက်အောင်ကျွန်တော်ထင်တာသူနေရောက်နေထင်တယ်ဗျကိုတက်အောင်ကန့်ဝင်နေပါတယ်ဟောကန့်ဝင်နေတယ်ဗျကိုတက်အောင်ကန့်ဝင်နေပါတယ်ကိုတက်အောင်ထိုင်းပြီးရင်မလားဝင်ပြန်လို့ကန့်ဝင်ထိုင်းနေကြားမလို့ထိုင်းပြီးရင်မလားဝင်ပြန်လို့ဟောထိုင်းပြီးရင်ဖလားဝင်ပြန်ဖို့အတွက်ကိုတက်အောင်ကန့်ဝင်နေတယ်ညီကိုတို့ရေကံပြီးတော့သူလာပါမယ်ဗျာကျွန်တော်တည့်တော်အကွင်းကိုသူခဏခဏလာပါတယ်စစ်ဖူပါရုပ်တရေဘတ်စာပေဘတ်ချင်းမာယာချင်းလေးတမတ်တက်တော့ပါတယ်74ဖြစ်သွားပါပြီ74ရုပ်တရေစာပေထိုးတယ်ဂေါ်ကြီးမိဗျမာလာတယ်ဝေးပါလေဗျာစပစ်ချင်းဟောစပစ်မချင်းဗျာအဲ့စိုက်ချင်းပါ84ဖြစ်တော့ပါပြီဂေါ်ကြီးလေးမတ်ရုပ်တယ်နဲ့ဘောစီဒါအကောင်းဆုံးပဲဟိုမငိမ့်ဘယ်လိုမျိုးရောဟောโอเค thank you sorry အဲ့ဟိုနော်အာမိုင်းမိုင်းမိုင်းစားအာငါအကြိုက်ဟောပတ်တည်ရဲ့တော်ရောက်9000ကျေးဇူးရလားအင်းဒီကလက်ဆောင်ပေးတာဝင်လာပြီစာပြေပေါ်စာပြေကောင်းနေဗျရောက်တယ်ကောင်းပါတယ်အတော်ပြန်တူထောင်အေးဖိုးပါကောင်းနေဗျရောက်တယ်စာပြေပေါက်နေပါလေရောက်တယ်စားပြေကောင်းနေပါလေအမက်တက်တော့ပါပြီဗျ94ဖြစ်သွားပါပြီနောက်တလုံးပိုက်တူသွားပါလေဗျဘိုင်းတော့လေ3ကောင်းသိရှိတယ်ပြေးမညာဝေးတာကြပါလေဗျအမတ်တက်တော့ပါပြီဂေါ်ကြီး fight 9ပါနောက်တစ်လုံးဘောစီစီမှာစပစ်ပေါက်သွားပါတယ်ဂေါ်ကြီးစပစ်တော့အားပါပြီးတော့ပြင်းထန်နေဗျအမတ်တမတ်ထက်တက်တော့ပါလေဗျចောင်းသားလေးပွဲရပဲတော့လေတိန်ခိုင်ចောင်းသားလေးပွဲမတိသေးဘူးဗျအခုတော့ဒီမှာတော့မရှိသေးဗျไทม์มาก็ซ้ํามาเลยพี่ดินี่ล่ะไม่รู้ดินี่ล่ะไม่ติดอยู่เลยเปียไทม์มาก็ซ้ํามาเลยเปล่าเต็งจ๋าเลยกูเต็งกันเองโอเคโอเคป่ะจิชิไปญีกูอารมณ์เลยเจื้อขึ้นมาเลยเปีย79ป่ะยกเต็มมาเลยโมซี่เข้ามาเลยอาจารย์ปรัชญาจิอยู่นั่นเลยเนี่ยอ่ะนี่อ่ะสอบမသိသိဆောင်မသိဘူးအဲတော်သေးတယ်ညတော့အိုးအဲစုံသေးရပါဘာလဲမသိတယ်တလေ9 7ပါဂေါ်ကြီးရပြမလာတယ်ဖွာစပီချိန်ပါ79ပါဗျအဲ့ဂေါ်ကြီးဘတ်စပီလေးဖိုက်တူတော့ရယ်ကျွန်တော်ငါလောက်ပြီလောက်ပြီလေရုပ်တယ်စာပြေအလက်လုံနေပါလေဗျအမက်တက်တော့ပါပြီ left 7ပါဂိုယီမီရဲမလာလေဂိုယီဖောင်းတော့ပါလေဗျအခုချိန်မှာတမတ်ထက်တက်တော့ပါပြီဗျ
တမန်ထက်တော့ပြီ1 7မှာ1 9 1 9 1 7မဟုတ်လားလို့မဟုတ်လေA1 A1 7 7 1 ဟုတ်ပါတယ်7 1ပါဗျာဘောဒီကောင်းတိုက်တယ်ကောင်းပါတယ်ဗျာဘောဒီရတက်ချင်းစားပြီးချင်းပြတော့ပါတယ်1 7ပါไปดูดว่าเลยเปียยกตัวเยพาวเวอร์ซาบิโอเคคุณจิมาซาบิเชน7 1มาเปียโกยซาบิทุ่มเลยวีดว่าไปเลยเปียวีดว่าไปเลยวัน7มาเปียยกตัวซาบิก้องนี่เปียအောက်သွားပါလေဗျာထပ်ပြီးတော့တမက်တက်တော့ပြီအယုတ်တင်နေဘောစီ2 7ပါဒီပွဲပြီးရင်2 2ပွဲဖြစ်ဖို့များလေဗျရှိသေးရင်ကျွန်တော်ထပ်မှန်ပြီးတော့လွင့်ပေးပါမယ်ဂေါ်ကြီးတက်ချင်းကောင်းပါလေစာပြီးချိန်7 2ပါဗျโอ้ยพอซาบิก้องเลยเปียไฟโกชัดที่ပြီးတော့ซี้ကိုထိတယ်ဗျอําတ်တမထက်တော့ပါဘီ8 2ပါဝေးတော့ပါလေဗျไทม์เอาท์ขอรับပါတယ်ဘောကြီးไทม์เอาท์ขอรับပါတယ်มาเยชิเลยတူ8ပါဗျ1 2ကစားရဗျဂေါ်ကြီးရဲ့စားပစ်တွေကတော့1 1ဆိုဘလို့မှထိန်းဖို့မလိုဘူးဗျအခုကျတော့2 1ကစားတဲ့အတွက်ကြောင့်မလို့နည်းနည်းပြည့်သွားတဲ့ပုံစံရှိပါတယ်ကဲရုပ်တဲ့စားပစ်ထပ်ထိုးမယ်ကိုကြီးမိတယ်မလာတယ်အောင်ပါလေဗျစာပြချင်းပါ ဘောစီပတ်ချင်းဝင်လိုက်တမက်ပဲဗျ လည်းမဝင်ပါဘူးအမတ်တက်သွားပါပြီဗျ 9 2 ပါ ကိုကြီးတဖြည်းနဲ့လိုက်လာပြီဗျကိုကြီးစားပစ်ဘောကြီးမတိန်နိုင်ဘူးဗျမတ်တမတ်ထပ်တော့ပြီလက်2ပါကိုကြီးလက်7မတ်ဘောကြီးနဲ့ရုပ်တယ်12မတ်ပါဟောမှရပြရုပ်တယ်ပွားစာပြချင်းပြတော့ပါတယ်2လက်ပါအယုတ်အားပေးတယ်ဆွမ်းငါဆွမ်းငါလာဘလို့ခေါ်လေးဗျဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျရုပ်တဲ့စာပြပေါ့တယ်ဗျတစ်လုံးထပ်ပေါ့ပါလေ73မဲ့7မဲ့ပါတမထပ်တော့ပါပြီတိန်ခိုင်ကိုအယုတ်တယ်နာမည်လားမဟုတ်ဘူးဗျနာမည်ပြောင်းပေးရတာပါသူ့အရှိကြီးလို့ခေါ်ပါတယ်ဒါပေမဲ့သူ့နာမည်တီဟာဆိုးပါဗျအယုတ်တယ်နာမည်ကတီဟာဆိုးပါဟုတ်ယုတ်တယ်မထိန်နိုင်ဘူးဗျတမတ်တက်သွားပါဦး1ဟုတ်ပါကောင်းကောင်းလေးတဲ့ကောင်းကောင်းလေးတော့မသိဘူးဗျတီဟာဆိုးပါဝေးဝေးသွားပါလေဗျာနှစ်ဖက်လုံးဝေးသွားပါလေ
你们可以稍微压力点完后吧啊我是听见骂别人有的搞你别稍微清后完吧可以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 要多了没变压多了压多了过了的好我们就把这我一年年搬了一下没留了别玩了我一高了一下那前天因为我高了带来的啥比亲完后吧可以稍微出门要不得加了别你别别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 别你也对就你没有过来看的不用我们的朋友来了这是别的我们去买的就对吧这边 Super Sunday 不一定不可以把我杀被拜读到了这边我们干嘛带的有点就这边过这边的好玩吧好嘛的可以好嘛的别可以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 变啥比变啥啥图那边完后吧又得听那边又得破了高吧嘞后完吧高那边不可以破完了那别的路呗不是前辈有关地位呀完后吧不靠某体多了可以咱们查查到吧都后皮多吧啥别没吃的到这边不可以没吃到这啥病呢啥呢对这边好哦变身了来哦变身吧你就变身到这边大大你把等你了吗江西啊那不过来了呀轮子回收可以啊听你要么开不来边好改变都不会让我们撇的一边这位路没修好，别麻烦。骑出来又得了，好吧嘞 ，glory 木耶，我这看到玩笑呢，那请客的骑哇，差多吧嘞。来二吧，别。可以，把我三杯摆住多吧嘞，三杯钱吧。
လက်ဩပဲဗျเดี๋ยวว่าเนี่ยโบซี่โหว่าบาเลยง่าดีง่าเยโฟนนัมเบอร์ดิโอเบ1000แทบไปไล่บ่าวลูกตูเก็บไปนี่สิเนี่ยง่าพี่ก็เปลี่ยนไปแล้วเนี่ยอัจฉะปะนี่ MD ก็ขอนี่ไปแทบอูล้อเสร็จแทไล่เลยป่วยเป็ดตัวมายายดีใจมั้ยลุ่นหน่อยมั้ยพี่มาดีบวยพี่มาแพ็คเกจก้าวเวลาเอ้ยเดี๋ยวเอาแพ็คเกจไปแท็กให้ยายกุ้ยนายว่าเดี๋ยวเอาแพ็คเกจไปที่ขาแท็กได้ไปเลยเนาะตะต้องมุล่ะโหอ่ะวุ้ยเนี่ยแท็กไปมาล่ะว่าเก็บไปเนี่ยล่ะกูเก็บไปล่ะซีบีเนี่ยโหเดี๋ยวเอาแพ็คเกจถ่ายไว้ไปแท็กลงไม่เอาไม่เอาละไอ้ดาวดีใจมั้ยน้องไม่แท็กเลยกูอายุปีมาเนาะมาปวยเป็ดออกมาซะลูกเนี่ยละออเว้ยเปียปวยอ่ะเนี่ยตะแม่ตัดตัวไปเปียโกยบัดไล่ดาเอามาเลยอายุเตยไอ้ยายาๆโอเคมาฟินนี่เนาะยายาเปลี่ยนเปลี่ยนยายโอเค thank you see you bro เออดาเวตัตตุริโกโบโหตัตตุริเบกวินเนี่ยเปียเจนโหมิ่มหมู่กวินมาเปียสอวาจีกวินมาရှိပါတယ်မြင့်หมู่กวินมาဟုတ်ကဲ့ခုနဘေကုံဝါလို့ပါဗျာ sorry ပါအခုပြန်ပြီးတော့ကျွန်တော်ဒီမှာ supporter ကိုဂျန်တိုင်းဘေတောင်းထဲတာဘေလို့ပြန်လည်ပြီးတော့အသက်ရှင်နေဖြစ်ပါတယ်ဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်有得搞了呗啊可以你那包了对了呗没有包了2 1嘛呗可以妈的没耶สีกวดดีบาเปียไรท์ตัวบาเรไรท์ตัวเลยตัวจําไม่รู้ซาบิเชน1 2บาวันดูဖြစ်ပါတယ်ကိုကြီးကောင်းနေဗျာดูออဖြစ်သွားပါပြီดูออฟกูก็ไอ้ซาเบ้ก้าวเลยเปียไปตูပြီးတော့တမန်ရယူတော့ပါတယ်ဟုတ်တူဖြစ်တော့ပါပြီ3 2 1ဝေးတော့ပါလေဗျာတူဟုတ်ပါကိုကြီးကောင်းပါပြီဗတ်ချင်းလေးစပီချင်းဟုတ်2ဖြစ်ပါတယ်73မဲ့72မဲ့ပါကောင်းနေပြကိုကိုကြီးစပီကလုံးထပ်ပေါက်သွားပါတယ်ဘောစီနဲ့ပွိုင်းရသွားပါပြီပွိုင်း2ပါပြီးသွားပါပြီဗျာပိုက်တို့တော့ကိုကိုကြီးစားပြီနေမယ်လှလှပြီးတော့စားသွားပါလေဗျကိုကပြီးသွားပါပြီကိုကိုကြီးနေလေဟုတ်ဟုတ်ပါလေဗျကိုကိုကြီးကနည်းနည်းလေးတယ်ဆိုတော့ခုနပထမပွဲထဲမှာလေသူကစားထားတဲ့အချိန်ကြောင့်ဖြစ်ပါတယ်စားပြီဘာမတူဟုတ်ကဲ့ကျွန်တော်မပိတ်တော့ဘူးနော်မပိတ်နဲ့ဆက်လက်ပြီးတော့လွင့်ပေးမှာဖြစ်ပါတယ်အခုကကိုစီမွေးလို့ပွဲပါဗျပွဲရှည်သွားမလားလို့ဗျကျွန်တော်ပြန်ပြီးတော့လွင့်တင်ပေးပါမယ်ကျေးဇူးတင်ပါတယ်ကြည့်ရှိတော့ညီကိုအားလုံးကိုကျေးဇူးတင်ပါတယ်ဗျထပ်မှန်ပြီးတော့
ကျွန်တော်ပြန်ပြီးတော့ထုတ်နေပြတာပိန်းဦးမှာဖြစ်တဲ့အတွက်ကြောင့်မလို့စောင့်မြေကြည့်ရှုအားပေးပါအောင်လို့မေတ္တာရက်ခံနဲ့ကြည့်ရှုပြီးတော့ညီကိုအားလုံးကိုကျေးဇူးတင်ရှိပါတယ်။